မင်္ဂလာပါရှင်။နှွေမလာ၂၂ရက်အင်္ဂါနေ့ရှင်ကွယ်ရန်ကုန်တခွေသတင်းစုံလင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှေးဥစွာတင်ဆက်မဲ့သတင်းကတော့ရန်ကုန်နောက်ပိုင်းဒီပညာတက္ကသိုလ်မောင်မဲတိလွင်ကျောဆိုးဘွဲ့အခမ်းအနားကျင်းမာရတဲ့သတင်းဖြစ်ပါတယ်။တင်ဆက်ပေးလိုက်ပါရရှင်။နိုင်နိုင်ရနောက်ပိုင်းမြို့နယ်ရန်ကုန်နောက်ပိုင်းဒီပညာတက္ကသိုလ်တင်ကြားရေးခန်းမမှာနှွေမလာ၂၂ရက
တီဆူပြောပြပြီးအခမ်းအနားကိုဖွင့်လှစ်ပါတယ်။အခမ်းအနားတွင်အစိမ့်မြင့်သိပ္ပံနှင့်ဤပညာဦးစီးဌာနညွှန်ကြားမှုချုပ်ဒေါ်နွေနီမှအဖွဲ့မှစကားပြောကြားပြီးရန်ကုန်နောက်ပိုင်းဤပညာတက္ကသိုလ်ပါမောက္ခချုပ်ဒေါက်တာကြည်စိုးနှင့်ဒုတိယပါမောက္ခချုပ်ဒေါက်တာခင်ထလဝင်းတို့မှကြိုးစိုးနှုတ်ခွန်းဆက်အမှာစကားပြောကြားကြပါတယ်။ဆက်လက်ပြီးဘာသာရေးအသီးသီးမှဌာနမှူးများမှပထမနှစ်ဝင်ခွင့်ရကျောင်းသားကျောင်းသူ200ဦးတို့အားဘာသာရေးမိတ်ဆက်နှင့်ဘာသာရေးဆိုင်ရာအတိကောင်းစရာများကိုအသီးသီးရှင်းလင်းပြောကြားခဲ့ပြီးကျောင်းသားကျောင်းသူများမှတချင်းများတီဆိုဧည့်ခံပြောပြကြကြောင်းသတင်းရရှိပါရယ်ဒီသတင်းကိုတော့မြင့်စော်ကပေးပို့ထားတာဖြစ်ပါတယ်နောက်ထပ်တင်ဆက်မယ့်သတင်းကတော့ပစုံတောင်မျိုးနယ်အတွင်းလမ်းမေစေတဲ့များတောင်ရဆတောက်သူများမရှိစေရေးဆောင်ရွက်တဲ့သတင်းဖြစ်ပါတယ်သတင်းအပြည့်အစုံကိုတင်ဆက်ပေးလိုက်ပါရရှင်ပစုံတောင်မျိုးနယ်စီမင်းတာယာအုပ်ချုပ်ရေးမှုယုံအနေဖြင့်ပစုံတောင်မျိုးနယ်တန်ရှင်းတာယာလှပရေးရေးစည်းရေးလာကောင်းမွန်ရေးအပြင်မြို့နယ်နေပြည်သူများကျန်းမာရေးနှင့်အားကစားဝင်ကြီးဌာနရဲ့ညွှန်ကြားချက်များနဲ့အညီနေထိုင်သွားလာရေးအတွက်အသိပညာပေးခြင်းလုပ်ငန်းများကိုနေ့စဉ်အချိန်ဟုန်မြင့်တင်ဆောင်ရွက်လျက်ရှိကြောင်းသိရပါသည်။ဈေးအသီးသီးနှင့်လမ်းမရောင်းချနေတဲ့ဈေးတွေများစီကံစနစ်ကျရှိစွာရောင်းချရေးလမ်းမဈေးတွေမရှိစေရေးလမ်းဆောင်မီပိုက်များတွင်တောင်းရန်စားတောက်သူများမရှိစေရေးနှင့်ဖက်စကားမှတ်တမ်းများတွင်ဈေးတွေမရှိစေရေးစီကံထိန်းသိမ်းဆောင်ရွက်ခြင်းကိုနိုဝင်ဘာ21ရက်နေ့နဲ့ပိုင်းကမြို့နယ်စီမင်းတရားလက်ထောက်အုပ်ချုပ်ရေးမှုဦးဆောင်ရေးဝန်ထမ်းများဖြင့်မြို့နယ်အတွင်းရှိအဓိကလမ်းမကြီးများတွင်လှည့်လည်ရှင်းလင်းဆောင်ရွက်ကြောင်းသိရပါပါရှင်။ဒီသတင်းကိုတော့ဟန်စုရင်ကပေးပို့ထားတာပဲဖြစ်ပါတယ်။နောက်ထပ်တင်ဆက်မယ့်သတင်းကတော့တောင်မွေမြို့နယ်မှာမိုင်းအန်ဒီရဲ့ဆိုင်ရာအသိပညာပေးဟောပြောပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။သတင်းများကိုတင်ဆက်ပေးလိုက်ပါရရှင်။တောင်မွေမြို့နယ်အတွင်းရှိစီမင်းတရားရေးဝန်ထမ်းများလုပ်ငန်းခွင်တွင်ဘေးရန်ရဲ့ကင်းရှင်းစွာလုပ်ငန်းများဆောင်ရွက်နိုင်စေရန်အတွက်နိုဝင်ဘာလ21ရက်နေ့နဲ့ပိုင်းကမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့နှင့်မြို့နယ်စီမံတရားရေးကော်မတီတို့ပူးပေါင်းပြီးမြို့နယ်စီမံတာဝန်ခံရုံးတွင်မိုင်းအန္တရာယ်ဆိုင်ရာအသိပညာပေးဟောပြောပွဲကျင်းပကြောင်းသိရပါသည်။အခမ်းအနားတွင်တာဝန်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးကိုအောင်ကအဖွဲ့မှစကားပြောကြားပြီးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်1ဘုံမှုစောစောတန်းနှင့်နီးပြူဟာမှုဒုတိယဘုံမှုကြီးအောင်ညွန်းတို့ကမြို့နယ်စီပင်ဝန်ထမ်းများအနေဖြင့်လုပ်ငန်းများဆောင်ရွက်ရာမှာလုံခြုံရေးအသည့်လုံခြုံရေးတတိဖြင့်အလေးထားဆောင်ရွက်ကြရန်မိုင်းအန်ဒီရဲ့နေပသက်ပြီးကြကြပြင်းပြင်းသိရှိနိုင်စေရန်နဲ့ထူးခြားမှုတစုံတရာရှိပါကချက်ချင်းဆက်သွယ်တဲ့ရင်ဖို့ရဲ့ရှင်းလင်းပြောကြားပြီးဝန်ထမ်းများရဲ့မေးမြန်းချက်များကိုပြန်လည်ရှင်းလင်းဖြေကြားကြောင်းသိရပါတယ်။ဒီသတင်းကိုတော့နိုင်လင်းအောင်ကပေးပို့ထားတာပါ။နောက်ထပ်တင်ဆက်မယ့်သတင်းကတော့ဒဂုံးမြို့သိမ်မြောက်ပိုင်းမြို့နယ်မှာစံစီကျောက်ဦးများအားတပ်သားတော်စင်တို့ဖြင့်ဆက်လက်ဖြန့်ဖြူးရောင်းချပေးတဲ့သတင်းဖြစ်ပါတယ်။ဆက်လက်တရှိကြရအောင်ပါ။တကုံမြို့သိမ်မြောက်ပိုင်းမြို့နယ်တွင်ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့စီစဉ်ကြီးကြပ်မှုဖြင့်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဦးဆောင်ကနိုဝင်ဘာ21ရက်နေ့နဲ့8နာရီက50ရက်ကွယ်ပန်းသဇင်လန်းနဲ့နန္ဒာမြိုင်လန်းနောက်ရှိသာသနာ့ရောင်ကြီးဓမ္မယုံနဲ့51ရက်ကွယ်စက်မှုကျွေမြေလန်းရှိအုပ်ချုပ်ရေးမှုရုံးဝင်းအတွင်မှစံစီကျပ်ဦးများအားရောင်းချပေးကြောင်းသိရပါသည်။အဲ့လိုရောင်းချရမှာစံတပီလင်း1900ကျပ်၊စောင်းစီတပိတ်သားလင်း4500ကျပ်ကျောက်ဦးတလုံးနဲ့180ကျပ်ဖြင့်လူတအူးလင်းစံတပီစီ50ကျပ်သားကျောက်ဦး10လုံးတို့အားရက်ွက်တွင်ရှိပြည်သူများအားရောင်းချပေးတယ်လို့တင်ရရှိပါရယ်။အလာတူစမ်းကြောင်းတောင်ရက်ွက်ရက်ွက်အုပ်ချုပ်ရေးမှုယုံမှာနိုဝင်ဘာ21ရက်နေ့နဲ့9နာရီကစားသောက်ကုန်များကိုတက်တာသောစိန်လုံးဖြင့်ရောင်းချပေးကြောင်းသိရပါရယ်ရှင်။ဒီတင်းကိုတော့မြမြင့်ကြီးနဲ့ခင်းချင်းကျန်းဝင်းတို့ကပေးပို့ထားတာပဲဖြစ်ပါရယ်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့စံကြောင်းမြို့နယ်မှာကိုဗစ် -19 ရောဂါကာကွယ်ဆေးရာနှုန်းပြေထိုးနှက်ပြီးစီးရေးဆောင်ရွက်တဲ့သတင်းဖြစ်ပါတယ်။သတင်းအပြည့်အစုံကိုတင်ဆက်ပေးလိုက်ပါရရှင်။စံကြောင်းမြို့နယ်တွင်ကိုဗစ် -19 ရောဂါထိန်းချုပ်နိုင်ရန်အတွက်ကိုဗစ် -19 ရောဂါကာကွယ်ဆေးထိုးနှက်ပေးခြင်းလုပ်ငန်းကိုစဉ်ဆက်မပြတ်ဆောင်ရွက်နေလျက်ရှိရာနိုဝင်ဘာလ21ရက်နေ့နဲ့9နာရီကမော်လုဆောင်ကုန်းတောင်ရက်ကွယ်ဟန်နာရီလမ်းရှိအမှတ်1အခြေခံပညာထက်တန်းကျောင်းဆွဲတော်ဆောင်ကိုဗစ် -19 ရောဂါကာကွယ်ဆေးထိုးစင်တာတွင်ဆက်လက်ထိုးနှက်ပေးကြောင်းသိရပါတယ်။ကိုဗစ် -19 ရောဂါကာကွယ်ဆေးထိုးနှက်ပေးခြင်းများဆောင်ရွက်ရာတွင်ပထမအကြိမ်ထိုးနှက်သူ25ဦးဒုတိယအကြိမ်ထိုးနှက်သူ15ဦးထပ်ဆောင်ကာကွယ်ဆေးထိုးနှက်သူ80ဦးစုစုပေါင်းကာကွယ်ဆေးထိုးနှက်သူ120ဦးတို့ကိုထိုးနှက်ပေးကြောင်းသိရပါသည်။ကာကွယ်ဆေးထိုးနှက်ရာနေရာတွင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်တာဝန်ရှိသူများမြို့နယ်ကျန်းမာရေးဝန်ထမ်းများမြို့နယ်ကျန်းချင်ဤတပ်ဖွဲ့ဝင်များစေနာရှင်များနှင့်ရက်ွက်အုပ်ချုပ်ရေးမှူးများကပူးပေါင်းကူညီဆောင်ရွက်ကြကြောင်းသိရပါသည်။ဒီသတင်းကိုတော့ခင်ငင်းကျန်းဝင်းကပေးပို့ထားတာဖြစ်ပါသည်။ရှင်ရငွေရန်ကုန်တခွင်တရင်စုံလင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ရှုအားပေးခဲ့ကြတဲ့ပေးသမျှအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။